အားလုံးပဲမင်္ဂလာပါသူရာဘလော့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုကိုသူရာရောက်နေတာကတော့ဒီထိုင်းနိုင်ငံအတွင်းမှာရှိတယ်ပေါ့နော်ပေ300အမြင့်ရှိတယ်ဒီဘောရရွေးပွားတော်ယူရောက်နေဖြစ်ပါတယ်ညံတော်အမြင့်ဆုံးအကြီးဆုံးလည်းဖြစ်တယ်ကဘာမှာဆိုလို့ရှိရင်လည်းဒီအမြင့်ဆုံးသောရုပ်ထု10ခုစီးရင်ထဲမှာလည်းအပါဝင်ပဲဖြစ်တယ်ပေါ့နော်ဒီဖျားကြီးကိုကိုသူရာနဲ့အတူတူသွားပြီးတော့ကူးမြောက်ကြအောင်ပေါ့နော်ကိုကျွန်တော်တို့ဘုရားကျောင်းဆောင်တွေကိုဘုရားကျောင်းဝင်းတွေကိုဝင်လာခြင်းမှာတော့ဒီကြာပွင့်ပုံစံလောက်ထားတဲ့ဒီကျောင်းဝင်းတွေမှာပေါ့နော်အဲထဲမှာကျောင်းဆောင်တွေတစ်ခုရှိမှာပေါ့နော်ဒီရှိမှာကတော့ရုပ်ထုတွေရှိမယ်ပြီးလို့ရှိရင်လွယ်အိတ်ကလေးတွေအုတ်ထုတ်ကလေးတွေပေါ့နော်လက်ဆောင်ပစ္စည်းလေးတွေကျောင်းထဲဆိုင်လေးတွေရှိမယ်ပေါ့နော် Okay ကျောင်းဆောင်နေကိုတစ်ချက်ပြရတော့ဖူပါမယ်ဝါလုံးဝတက်ပဲဗျာလုံးဝကြီးညိုဖို့ကောင်းတယ်လုံးဝရွှေရောင်တဖိတ်ဖိတ်နေပေါ့နော်လုံးဝမိုက်တယ်ဗျာမှန်စီထားတဲ့ကျောင်းတော်ကြီးပေါ့နော်ရန်ကိုတက်ပဲပါတယ်ပါပါနော်သူလှုပ်ထားတဲ့ပုံစံအောက်မှာငကားပေါ့နော်ငကားရဲ့အပေါ်မှာကြာပွင့်ကိုမအပေါ်မှာအခွင့်မဲ့တော်ကဒီရေအိုးနဲ့ရေအိုးလေးနဲ့ပေါ့နော်ရေတုံနဲ့ပုံစံမသိဘူးဒါတော့စွန့်ဝူခုံကားတွေကပါမယ်ဘယ်လိုပြောမလဲသူတွေအကုန်လုံးပေါ့နော်ဒီမှာတွေ့ရမှာဖြစ်ပါတယ်ဒီကျောင်းဝင်းထဲမှာကဒီလိုရုပ်ထုတွေတော်တော်များတယ်လို့ပြောရမယ်လုံးဝအများကြီးပဲဒီမှာဆိုလို့ရှိရင်ဆရာတော်နဲ့ဒီမှာသွန်ဝခုံရဲ့ဒီမှာပါကျဲရဲ့ဆရာတော်ရဲ့ဒီမှာသွန်ဝခုံရဲ့ပေါ့နော်စစ်ဆေးတယ်ဟိုမှာအဆောင်တရားပါနော်ဒီဘင်းကိုဒီလိုမျိုးဆွတ်ထားတယ်ပြီးွားရတော့ဒီမှာအရေးပြီပါနော်ဒီနေ့အိုးရတော့ထည့်မယ်အပြစ်ရှိတဲ့သူတွေပါနော်လန်နေနဲ့ထိုးတယ်ဟိုမှာရှာတွေကိုထွက်လို့ဘိုက်ကြီးအပူရှာကြီးအတန်လန်ကြီးနဲ့ရှာကြီးကဘိုက်တောင်ရောက်တယ်နော်ဒါကတော့ဒီငရဲပြီပါနော်အဲဒီမှာတွေ့ရမယ်သူတို့ဘလို့ညှင်းစဲ
ဘလို့ညှင်းဆဲနှိပ်ဆက်လဲဆိုတဲ့ဟာတွေကိုပေါ့နော်ဒီသေယုတ်ပြထားတဲ့ပုံစံမျိုးဒီမှာဆိုလို့ရှိရင်လော့အင်းနဲ့ဘိုက်ကိုပိုင်းဖြတ်တယ်ပေါ့နော်ဟောဒီမှာစူးတော့ကြီးနေရိုက်တယ်ပေါ့နော်ဟောပါဇက်ထဲကနေရှာကြီးကိုညှက်ပြီးတော့ထုတ်တယ်ပေါ့နော်ဟောလို့ရှိရင်ဒီမှာစူးပင်ပေါ့နော်စူးပင်ပေါ်ကိုတက်ခိုင်းတယ်ဟောမတက်လို့ရှိရင်နောက်ကနေရောဒီမှာလှန်နဲ့ထိုးတယ်ပေါ့နော်နောက်ကဒီမှာခွေးတွေကလည်းကြိုက်ဆွဲတယ်ပေါ့နော်ဘုရားရုပ်ဘွားတော့ရောဒီ1990ခုနှစ်မှာဒီဆောက်ခဲ့ပြီးတော့ဗောနော2008ခုနှစ်အကြာဗောနော်ဒီ16နှစ်အကြာတဲ့အချိန်မှာပြီးစီးခဲ့ဗောနော်ဆောက်လုပ်ထားတဲ့ပုံစံကတော့ဒီကွန်ကရစ်နဲ့အခြေခံဒီဆောက်ထားပြီးတော့ဒီရွှေတွေတပ်ပယ်ထားတယ်ဗောနော်ကျွန်တော်လေ့လာရသလောက်ဆိုလို့ရှိရင်ဒီစပြီးတော့ဒီဆောက်ကိုးကွယ်ခဲ့တဲ့အချိန်တော့ဆိုလို့ရှိရင် 3.7 million ဗောနော် 3.85 တန်းလောက်အသုံးပြုပြီးတော့အသုံးပြုထားတယ်လို့သိရတယ်ပေါ့နော်အခုလက်ရှိမှာလည်းဒီmoment တွေပေါ့နော်ပြပြ moment တွေကိုတွေ့ရပါတယ ဒီဘက်မှာဆိုလို့ရှိရင်လည်းအေးအေးဆေးဆေးနဲ့ပေါ့နော်အပင်လေးတွေနဲ့ပြီးလို့ရှိရင်ဟိုကားရနာစရာနေရာတွေလည်းအများကြီးပဲရှိတယ်ပေါ့နော်ရှေ့ကတော့ကျွန်တော်တို့ဝင်လာတဲ့ဒီကျောင်းဆောင်နေနဲ့ဒီဘက်မှာရုပ်ထုတွေပေါ့နော်အဲဒီရုပ်ထုတွေပဲပေါ့နော်ဒီဖျားဒီဘုရားရုပ်ပွားတော်ကြီးရဲ့ဒီဘက်ဘေးမှာကတော့နေရာအကျဲကြီးရှိတယ်အပင်လေးတွေနဲ့ကားတွေလည်းထိုးလို့ရမယ်ပေါ့နော်ကားတွေလည်းရက်လို့ရမယ်ဆိုင်ကယ်လည်းရက်လို့ရမယ်ပေါ့နော်ဒီမှာကတော့ဒီဘုရားရုပ်ပွားတော်ရဲ့လက်တော်ပေါ့နော်ထိပ်ပြီးတော့ဟိုကိုလိုရာစုကိုတောင်းကြတယ်ပေါ့နော်ရုပ်ပွားတော်ကြီးကအရန်ကိုကြီးပြီးတော့အရန်လည်းတက်ပယ်တယ်ပေါ့နော်ဒါကတော့ဒီဖျားလာဖူးတဲ့သူတွေပေါ့နော်ဒီမှာသူတို့ဒီဇောင်းတဲလေးမှာခဏဆောင်းကြပြီးတော့ဒီဘက်မှာတော့တယောက်ရှင်ပေါ့နော်ဒီဆူတောင်းကြတယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်ကြီးကြီးလိုက်ပေါ့နော်ဘုရားရုပ်ပွားတော်ကြီးကဘလောင်မြင့်လဲဘလောင်ကြီးတယ်လဲဆိုတာလူနဲ့တိုင်းကြည့်လို့ရှိရင်ဒါတေးသေးလေးပဲဖြစ်သွားတယ်ပေါ့နော်အခုတွေ့ရတဲ့မတယောက်ဆိုရင်သူအရက်တော်တော်ရှိတဲ့အထက်မှာပါတယ်ပေါ့နော်ဒါပေမဲ့တေးသေးလေးပဲဖြစ်သွားတယ်ပေါ့နော်ဒီလိုလာမယ်ဆိုလို့ရှိရင်ကျတော့ဒီအေးအေးဆေးဆေးနဲ့ပေါ့နော်ဒီဖျားဖူးမယ်လူတွေရှုပ်တာမကြိုက်ဘူးအေးအေးဆေးဆေးလေးနဲ့ဒီဘာဝဟိုတစ်ပင်အရိပ်လေးတွေမှာနေပြီးတော့အေးဆေးဆေးလေးပေါ့နော်လာကျင်နေသူနေကျင်နေသူတွေအတွက်လုံးဝအဆင်ပြေတယ်ပေါ့နော်လူတိနေကြတယ်ပေါ့နော်လူတိနေတယ်လို့ကျွန်တော်ထင်တယ်အခုကျွန်တော်တွေ့ရသလောက်ဆိုလို့ရှိရင်နိုင်ငံခြားသားတချို့လည်းတွေ့ရတယ်ဒါပေမဲ့အရင်မများဘူးပေါ့နော်အခုဒီမှာတွေ့ရတဲ့လောက်ဆိုလို့ရှိရင်ကြတော့သူတို့ရဲ့ဒေသခံတော့ထိုင်းလူမျိုးတွေဟိုပဲအများသောအဖြစ်တွေ့ရတယ်ပေါ့နော်နေကတော့ပူပါတယ်မနေ့ကတော့မိုးရွာတာပေါ့နော်အခုကျတော့နေပူပြီးတော့လုံးဝရွှေတွေနဲ့ပဲဖြစ်နေရပါ